ตัดดีเลยจีบีสุดที่ยังล่ะคิดเลยได้กงน้องพิเศษตั้งนานไว้จันเนาะ เนี่ยสิ่งนั้นเราควรละเลยเช่นแต่เรื่องของสาวดีเนี่ยเนี่ยมีที่นั้นเราไปแต่เรื่องของสาวดีมาเอกเดียมันได้มูลนิลล์เราเสียอ๋องามาตีดีเออแล้วมันงามาตีดีอ่ะจ้ะทีนี้ต่างงามาลูกกางส่งเสียงเนี่ยพัดเต็มเลยบ่เนาะ ฮัลโหลดิฉันเลี้ยงเราอุ้มไม่ใช่ดูยูทายดิฉันเลยบอกเนาะหนูยังลิซ่าอะไรสุดรถเดียวบอกเนาะหนูก็รังเลยแต่แกลิซ่าอาจารย์อะไรตู้เย่แต่งเล็กใจเด็กแต่งเล็กใจเด็กบริเล็กใจเด็กพี่อ๋อน้องสมมาเป็นใช่มาบ้าลูกตัวเมื่อสุดเลยอันนี้ทารีบอกกูลิซ่าอาจารย์อะไรสุดรถเดียวกับดิฉันเลยบอกดิฉันเลี้ยงห้องลิฟต์เด็กจะจำลูกบริเด็กเย่แต่งลิฟต์มีเปลี่ยนใจเนี่ยลูกจะกลิซ่าสุดรถเชลเลนวิววิบันเซนติลูกยาวอะไรหนูยัง
ရှင်ကနေလွှဲမှာပါပေါ့နော်အဲကြလို့ရှင်လဲပြိတဲ့အားပေးပါအောင်လို့လို့ရပြောချင်တယ်ဒီလာထဲမှာထွက်ဖို့ရှိပါတယ်အမ်ထွက်တော့မှာပဲကြည့်လိုက်တော့နော် surprise နည်းနည်းအနည်းလေးဆိုရချင်ဦးလားအမ်အားပြောပြမယ်အဲ့ဆိုအဲချစ်သူရှိရမလားအဲအဲချစ်သူကောင်လေးတယောက်ကိုအဲဟိုโอเคလဲနော်အဲကောင်လေးတယောက်ကိုမရောမရောပြောပြဆက်လက်နံပါတ်1အဲ့လိုမျိုးပေါ့နော်စိတ်ကောက်လို့ရှင်သူ့ကိုဘယ်လိုပြောလဲเออสึกก่อนล่ะเจอแล้วดิขอเราต่อยมันฉิดตอกอ่าไม่เปล่าล่ะอืมต่อยมันฉิดตอกหรือเปล่าเหมือนมันฉิดเลยหรอได้มั้ยล่ะเออสึกก่อนเลยล่ะใช่อ่ะอวยชื่ออ่ะมันรู้อ่ะเหมือนโดนนี่เจอแต่เลยสึกเออก็อะไรเว้ยบอกกวยกําลังเลยอ่ะมะเลยมวยป๊อเอ๋เนาะอ่ะแล้วญาติมาลีรู้ซินซ่าไลค์ปริตัจจีซินซ่าว่าสิตึ้มจ๋าเราถอดออกมั้ยโอ้ตะเชิงนี่ก็เรายังไฉ่แต่ตะเชิงนี่แหละผิดแหละพี่ละคาจ้ะรอปริตัชชีอ่ะนี่พี่รอบลูเหม่อเล่นท่าให้สออ่าโลกนี้มากูก็รออกางซ้องนี่ไปเหม่อเล่นน่ะบ่ damage ไอ้ซูนี่ผิดละได้คาจ้ะรู้ရှင်แหละโหอเมียนะกูอ้าลงอ่ะไฉ่เนี่ยมั้ยรู้เป้ห่มมั้ยบ่เนาะตีได้มั้ยล่ะไฉ่ได้ตุชีเอไม่ไฉ่ได้ตุชีเออกางอซูอกုံทนต้วยนี่เออจ้ะรู้ရှင်แหละวีบันเนี่ยตันนี่จั่นปิ้วได้ตันนี่กูก็ลักขันปี้อ่ะมาบ่ห่มได้มั้ยล่ะอ่างัวกูเว้ฉิเนี่ยมั้ยงัวกูเว้ไฉ่เนี่ยมั้ยงัวซูเอตะเชิงนี่ไปกางเนี่ยมั้ยสื่อห่ามิ้วรอเบ้ชิหนีมั้ยเล่บ่เนาะอ่าวีบันเนี่ยห่าดิกูอกုံลงน้าပြပါမှာလက်ခံပြီးမှာပါအာပြုပြင်တင်တာကြီးလည်းပြုပြင်သွားမှာပါလို့ပြောချင်ပါရှင့်အာဒီတခြင်းလေးရတော့ဟိုခုနပြောသလိုပဲဟိုအမှန်တိုင်းပြောလို့ရှင်အတော့မချစ်တာမဟုတ်ဘူးချစ်တယ်အဲချစ်ရသားနဲ့အမ်ခေါ်တော့ဘောနော်စိတ်ကောက်တယ်ဗောအမှန်မှန်တော့ချစ်ပါတယ်ဗောအဲအဲ့လိုပုံစံလေးအဲ့မှုလေးပဲပြန်သွင်းပြီးတော့ဆိုတာဗောထွေးထွေးလို့ဆရာမလို့ပါဘူးကျွန်မငငယ်ရချစ်ဘူးတယ်ရှင်သူတို့မေးချင်တာသိတယ်လေကိုညာမလို့ပါဘူးရှင်ရှိပြီးသားပါစေဩဘာယူလဲအာတော်ပြီလေအချစ်ကအသက်တွေလည်းကြီးပြီဆိုတော့သိရမလားခိလိတာကြီးကုံသောပြီရှင်တနာပဲကြံတော့နှလုံးသားနဲ့လည်းမဆုံးဖြတ်ဘူးအုံနှောင်းနဲ့လည်းမဆုံးဖြတ်ဘူးနှွေးရဲ့အနာဂတ်ပလန်ဆိုတာရှိရယ်နှွေးဘယ်အချိန်မှဘာလုပ်ရမလဲညီမလေးဆိုတော့အများကြီးပိုသိမှာပေါ့နှွေးမှာပလန်ရှိရယ်နှွေးဘယ်အသက်ရွယ်မှဘာလုပ်ရမလဲနှွေးသွားကျင်တဲ့ဘန်းနိုင်တစ်ခုရှိရယ်အဲ့ဒီဘန်းနိုင်ကိုနှွေးကရအောင်သွားမှာအဲ့ဒီဘန်းနိုင်ကိုရောက်ဖို့အတွက်ကလည်းအများကြီးနေ့စဉ်နဲ့အများကိုကစိတ်တည်ပြုပြင်ရမယ်ပြောင်းလဲရမယ်ပြီးတော့ကိုမသိရတဲ့ဟာတွေကိုလေ့လာရမယ်ဒီလိုပဲလူဘဝကိုရောက်လာပြီဆိုလေ့လာရင်သင်ယူရင်စ조사ရင်ရုံကန်ရင်နှိမ့်ချလိုက်မြင်သွားလိုက်အဲ့လိုမျိုးနဲ့ပဲကိုကနေ့စဉ်နဲ့မြကောင်းမွန်စွာဖြတ်တန်းရမယ်ပြီးတော့နေတို့အနေနဲ့ဒီလူပေါင်းလောကကိုရောက်လာကြတယ်အခုလိုခက်ခဲကြက်တဲ့ကာလကြီးမှာမနှက်ပြန်လေဆိုတာမသေးကြတော့အဲ့တော့သေးကြတဲ့ယခုပြစ္ဆုတ်ပံတက်တဲ့မှာငါဒီအကောင်းဆုံးဘယ်လိုရင်ဆိုင်မလဲဘယ်လိုဖြတ်သန်းမလဲတနေ့တာမှာကိုနဲ့ပတ်သက်တဲ့သူကိုနဲ့တွေ့တဲ့သူကိုဘယ်လောက်ထိမေတ္တာပေးနိုင်မလဲကိုကြောင့်သူတို့တွေဘယ်လိုပျော်ရွှင်သွားမလဲအဲ့လိုမျိုးလေးနဲ့ပဲတနေ့တာကိုဖြတ်သန်းတယ်မျက်စိနှလုံးကွလာလိုက်လို့ရှိရင်တရဏဂုံစောက်တည်တယ်ညမျက်စိနှလုံးပိတ်ရင်တဲ့နဲ့ကောင်စောက်တူမှာအိတ်တယ်မနဲ့မိုးလေးလာလို့ဆိုအော်ငါမတည်သေးဘူးအဲအဲ့တော့ငါမတည်သေးရဲ့အတွက်ဒီနေ့တနေ့တောင်ငါဘလို့အကောင်းဆုံးစိတ်နဲ့ဖြတ်သန်းမလဲပေါ့နော်အဓိကကျတော့အများကြီးပြောင်းလဲလိုက်ရရဲ့ညီမလေးငွေတွေကတော့ဘယ်သူမှမတက်ဘူးကိုယ့်ရဲ့စိတ်တွေပေါ့နော်နေ့စဉ်နဲ့မြခုနပြောသလိုပေါ့တရားလေးတွေကိုယ့်ရဲ့ဆရာသမားတွေဆုံးမထားတာလေးတွေကိုလေးလာထားတာလေးတွေကိုတင်ယူထားတာလေးကိုသွားခဲ့ရတဲ့ဟိုအမတို့တရားစခန်းသွားရတယ်ကွာတရားစခန်းသွားရင်တရားစခန်းမှာနေရတဲ့စိတ်အခုအမတို့ဒီဒီ
အပြေမှာပေါ့နော်အာရှာရင်ဖွင့်ရင်စားရင်တောင်းရင်တွားရင်လိုင်းရင်လည်းစိတ်အဲ့လိုစိတ်တွေမတူဘူးအဲ့လိုမတူတဲ့စိတ်တွေချားထဲမှာကိုကမစ္စမပရိပရာအလဲလက်လန်းစင်ဆိုပြီးတော့မျက်ညာတက်တလေးလူတွေကိုဘလို့တွေးပေးမလဲသူ့နေရာမှာငါသာဆိုရင်ဆွဲကိုချင်းစားစေအဲ့လိုမျိုးစိတ်တွေအများကြီးအများကြီးပြောင်းနေတယ်ကိုရဲ့စိတ်တွေကိုပြောင်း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 မနေလာတာအရင်တော့ဆိုလို့ရှိရင်အဲကိုကသူတို့ဘာဘက်ခနဲ့ပြောလိုက်မယ်ဆိုလို့ရှိရင်ဩငါသူ့ကိုအဲ့လိုပြောရင်ငါ့ကိုလာပြောရင်ငါမကြိုက်ဘူးအဲ့တော့ငါမကြိုက်တဲ့စကားသူများကိုမပြောဘူးအဲ့ဒါကိုချင်းစာစိတ်ဩမြတ်စွာဘုရားကလည်းစိတ်သာရှင်သောဘုရားဟောနော်ထိတ်ဆုံးမှာစိတ်ကိုပဲဟောရတဲ့ကိုယ့်ရဲ့စိတ်တွေကိုနေတိုင်းနေတိုင်းပြုပြင်ရင်းနေပဲဒီလိုမျိုးပဲရှင်းတန်းတယ်ရက်တည်တယ်ညီမလေးရေမချစ်တတ်ပါဘူးကျမကဘာဖြစ်တယ်ညာဖြစ်ရဆိုအဲ့ဒါလိန်နာပေါ့နော်လူတိုင်းမှာနှလုံးသားရှိရတဲ့ချစ်ကိုချစ်တတ်တယ်ဥပမာ1500ချစ်928အမြတ်တာအချစ်ပေါ့နော်မတူတာတွေပဲရှိမယ်ချစ်တတ်တယ်နေလို့လည်းချစ်တတ်တာပဲအာဘလို့ပဲဖြစ်ဖြစ်ပေါ့အဓိကကတော့မြတ်တာတရားနဲ့ချစ်တဲ့အချစ်ကတော့ပို့ပြီးအေးချမ်းတာပေါ့ညီမလေးလောကကြီးမှာပြည့်စုံနေဆိုတာဘာမှမရှိဘူးပေါ့နော် perfect ဆိုတာဘာမှမရှိဘူးအာအမြဲတမ်းကိုယ့်ရဲ့လိုအပ်ချက်တွေရှိရတယ်ကိုလည်းအကိုအစမပြေတဲ့အချိန်တွေကြာလို့ရှင်လားဩငါတယောက်တည်းအစမပြေနေတာမဟုတ်ဘူးကိုအစပြင်းနေတဲ့ချိန်ကြလို့ရှိရင်အဲ့ဒါအကြီးကိုလည်းပျော်ရွှင်ပြီးတော့တာယာသွားပြီးတော့မန်ထောင်သွားလို့မရဘူးခုနပြောတဲ့အလေလက်လန်စင်လေးပေါ့နော်အဲအဲ့လိုလေးတိုင်းမင်းဖြတ်တန်းနေညီမလေးအမျက်ကြီးနေမနှွေးဟာစိတ်ညစ်ရင်လဲလေအမခုနပြောတယ်မလားအမနဲ့တွေ့တဲ့သူနင်းနဲ့တွေ့တဲ့သူကိုညီမလေးတို့နဲ့အမနဲ့ခဏပဲတွေ့ရတယ်ညီမလေးတို့အမြဲတမ်းကြည်အမအမျက်ခွေနေရနော်အမစိတ်ညစ်တာကြီးပူလောင်တာကြီးရှိတာပေါ့အဲ့ဒါအကြီးကိုအမစိတ်ညစ်လိုက်တာပြိတက်ကြည့်ရဲကျမဘလို့အေးစမပြေဆိုလောက်ကြည့်နေတဲ့ပြိတက်ကနင်းတိုင်းအပူအဟတ်တာညီမလေးအမဒီကပူနေရရင်အမဘေးနားမှာလာရက်ညီမလေးတို့ဟတ်တယ်အဲ့ဒါကိုအမကောင်းကောင်းသိတယ်အဲ့တော့အမနဲ့တွေ့ရတဲ့သူတွေကအမပျော်ရွှင်ခြင်းပဲပေးခြင်းပဲနောက်ဆုံးအမဘာမှလုံးမပေးနိုင်ဘူးဆိုလို့ရှိရင်တော့အမမေတ္တာပေးခြင်းတယ်အမပတ်စံမချမ်းတာမေတ္တာတော့တော်တော်ချမ်းသာယူမလားမေတ္တာမောင်လေးရောကိုကြီးရောကိုကြီးရောဦးလေးရောပို့ရတော့ရအကောင်လုံး9နှစ်ရှင်တာ900သားသမီးနွေးကိုချစ်တဲ့သူတွေအကောင်လုံးပြီးချစ်တဲ့သူတွေကိုမေတ္တာပို့တယ်လို့နော်မုန်းတဲ့သူတွေလည်းမေတ္တာပို့ရတယ်အာငါ့ကိုချစ်တဲ့သူပဲငါမေတ္တာပို့မယ်ဟိုဘက်အရင်ငါနဲ့မတဲတဲ့အတော်ကြီးမပါတော့မရဘူးပေါ့နော်အမတို့ဘုရားဟောတရားထိုင်မှာကိုကိုချစ်တဲ့သူမုန်းတဲ့သူအကောင်လုံးကိုမေတ္တာပို့ရတယ်အဲ့လိုမျိုးပေါ့အဲ့လိုပဲနေတယ်စိတ်ပုံညီမလေးကချစ်တဲ့စိတ်ချစ်တဲ့မျက်စိလေးနဲ့ကြည့်လို့ချစ်ဖို့ကောင်းနေရနော်ဟုတ်တယ်မလားဟုတ်တယ်မလားအဲတိတ်လားပြန်မေးတာပဲရအောင်မောင်လေးနဲ့ကိုကြီးတွေကလည်းအဲ့လိုစိတ်နေပဲကြည့်တယ်အမြင်နဲ့ကြည့်နေမယ်ဆိုရင်ဟောကြည့်ပါစေကုသိုလ်ရပါတယ်ယူပတ္တာနာယူနွေရလေးချောရင်ကုန်ကြိုက်တယ်ဟောယောက်ျားလေးလည်းကြိုက်တယ်မိန်းကလေးလည်းကြိုက်လှရင်လေးအကုန်လိုက်နေတာမိန်းကလေးချင်းချင်းလည်းလေးဩလှလိုက်တာဆိုအပိကိုကြောင့်လှသွားရင်လည်းအရန်ပျော်သွားသေးတာအတခါကကြာမိတ်ကက်တွေပါရေးဆိုလို့ရှင်အဲသူဘာလို့နေဟောမှာအကုန်လုံးသူများဆိုရင်လေငါထပ်တာဝါမမြောင်းမြောင်းအာခလာမယ်မြောင်းဒီနားလေးမှာဟိုလိုလေးဖြစ်နေဟိုလိုလုလိုက်အဲအဲ့လိုမျိုးကိုကလေကိုချောင်းခလာဝါငငယ်ရဆိုမိတ်ကပ်ပေါက်ရှိရယ်အဲ့မိတ်ကပ်ပေါက်မှာအနုရရက်ကွက်ထဲမှာအဲ့လိုအလူလေးရှိရယ်မင်္ဂလာဆောင်နေရှိရယ်ဘာလဲဆိုနွေရကိုပစ္စည်းနဲ့ကိုပြင်မေးတာဟာပြီးလို့ရှင်တို့ကအခုအချိန်နေနွေတငယ်ချင်းဆိုဘွဲယူတာလေအနွေလိမ့်မေးတာအင်းရှင်းမှာအဲ့လိုတိတ်တာအဲ့လိုမျိုးသူတို့လှသွားဆိုတော့အရန်ပီတီဖြစ်တာအဲ့ဒါကိုကြည့်ပြီးကိုကလေတစိမ့်စိမ့်နဲ့အရန်ပျော်တာကြည့်ရဲအလာလာပြင်ညာဖီသူတို့သူတို့မိတ်ကပ်ကလေးအားနာတော့လူပစ္စည်းတခုမှယူမလာနိုင်ငံပစ္စည်းတခုမှပြင်ပေးမယ်အဲ့လိုမနဲ့ဇောပြီးထားပြီးတော့သူတို့ပြင်မေးရမဟုတ်ဘူးနွေရလေဟိုတယောက်တည်းဖြစ်နေလို့လည်းမဟုတ်ပါဘူးအာနွေရမိသားစုကိုလည်းချက်တက်တယ်ဆွေမျိုးတွေကိုလည်းချက်တက်တယ်ကိုတည်းပတ်သက်တဲ့သူတွေချက်တက်တယ်ချက်ကိုချက်တက်တာဟုတ်အာဒီမျိုးနဲ့ပေါ့နော်နွေနဲ့ဆိုလို့ရှိရင်အာမနစ်ကခင်တာပေါ့နော်အခုနပြောသလိုပေါ့နွေတို့ကြတော့ဆင်းရဲတာချမ်းသာတာစိတ်ကိုပေါင်းတယ်အော်ပြီးတော့မျိုးကစိတ်ထားအရန်ကောင်းတယ်အာပြည့်တဲ့ပြီးတော့မျိုးရှိကိုအဲ့လိုအဖေခလိုင်းလုံးနဲ့ပတ်သက်ပြီးတော့ရောက်လာတာအဲ့ဒါသူခေါ်နေရကြပြီနွေကအဲ့လိုမျိုးအကြောက်တာလေအဲ့လိုမျိုးတို့ပါရန်ကြောက်တာတိလားအဲ့သူ့ကိုတွေ့တော့မမသမီးလှုပ်ပေးခြင်းနဲ့သူတောက်လျှောက်ဖုန်းနေဆက်တယ်နေအောင်လာမယ်ဆိုပြီးတော့အဲ့လိုမျိုးသူ6လကြော်ကြော်လောက်ကြမှသူနဲ့ဖြစ်နေမနစ်ကအချိန်ပေါ့နော်အာပြည့်တဲ့ပြီးတော့အဲ့မှာတစ်နှစ်မှဆိုလို့ရှိရင်လည်းအာမမီကတော့သူကအရန်လှတယ်အဲ့သူကမမီကိုဆိုလို့ရှိရင်လည်းမျိုးပြင်ပေးထားအရန်လှတယ်ဒီဟိုဟာလေးတွေကြော်ညာလေးလည်းရိုက်ထားတယ်ဟုတ်ဆိုင်နာမည်လေးကတော့ KNK ပေါ့နော်အ KNK ကတော့လူတိုင်းသိပြီးသားဖြစ်တယ်ပြီးလို့ရှိရင်ဒါကအလံပြဖရားလမ်းမှာရှိရတရားဆိုလို့ရှိရင်တို့သမရရုပ်ရှင်ရုံနဲ့နှီးရပေါ့နော်အဲဆိုလို့ရှိရင်လာပြီးတော့ပြင်ပေးပါဒီမှာကတော့မျိုးကစိတ်ထားကောင်းတဲ့အတွက်ကြောင့်မလို့အလှပရေးရနဲ့ပတ်သက်လို့ခေါင်းစာချိန်ဆုံးဒီမှာအကုန်လုံးတာဝန်ယူပါတယ်လို့ပြောချင်ပါတယ်ရှင်ဟုတ်ကျေးဇူးများကြီးတင်ပါတယ်ရှင်ကော်မန်လေးကရှောင်ဖြေတယ်ရှင်